လိုက်ပြီးမှာဘူးသူရဖြစ်မျှဝေပေးခြင်းနာကတော့ကားရဲ့အင်ဂျင်မှာအသုံးပြုတဲ့ပန်ကာကျိုးရဲ့ပြစ်ချက်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသူရဖြစ်မျှဝေပေးခြင်းနာဖြစ်ပါတယ်ကျွန်တော်ကားရဲ့အင်ဂျင်မှာအင်ဂျင်ရဲ့ရှိဘက်ချမ်းမှာပေါ့နော်ကျွန်တော်ပန်ကာကျိုးကိုအသုံးပြုတယ်အဲ့ဒီပန်ကာကျိုးကဒီအင်ဂျင်ရဲ့ crankshaft pulley ကနေပြီးတော့လေပတ်မှုကိုတခြားသောအစိတ်ပိုင်းတွေကိုလေပတ်စီတာပဲဖြစ်ပါတယ်ဥပမာအနေနဲ့ power steering pad နေရှိမယ် alternator လို့ခေါ်တဲ့ကျွန်တော် dynamo ကိုလေပတ်စီမယ်ပြီးတော့ကျွန်တော် water pump တွေကိုလည်းလေပတ်စီမယ်ပြီးရင်ကျွန်တော် aircon compressor တွေလည်းလေပတ်စီမယ်ပေါ့နော်တချို့ကားတွေမှာဆိုလို့ရှိရင်ကျွန်တော် vacuum pump တွေပေါ့နော်ဒီကျွန်တော်တို့ alternator မှာဆိုလို့ရှိရင် vacuum pump တွေတွဲထားပြီးတော့ vacuum pump တွေကိုလည်းလေပတ်စီတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော် engine လဲတဲ့အခါမှာကျွန်တော် engine ရဲ့ crankshaft ကလဲတယ် engine crankshaft လဲတဲ့အခါမှာ crankshaft ရဲ့ pulley ကလည်းလဲတယ် crankshaft pulley ရဲ့လဲပတ်မှုကိုကျွန်တော်ဒီ compressor တို့ power steering pump တို့ကျွန်တော်ဒီwater pump တို့ပေါ့နော်အစားရှိသဖြင့်ကျွန်တော် engine မှာတက်ဆင်ထားတဲ့အစိတ်ပိုင်းတွေကိုလေပတ်စီတာဖြစ်ပါတယ်အဲ့လိုမျိုးလေပတ်စီတဲ့အခါမှာကျွန်တော်ဘတ်ဂျိုးကတစ်ချောင်းနဲ့သုံးတဲ့ပုံစံလေးရှိပါတယ်အဲ့ဒီအမျိုးအစားကိုတော့ကျွန်တော် serpentine လို့ခေါ်တာပေါ့နော်ကျွန်တော်ဘတ်ဂျိုးတစ်ချောင်းနဲ့ပဲအဲ့ဒီအစိတ်ပိုင်းတွေအကုန်လုံးကိုလေပတ်စီတာပဲဖြစ်ပါတယ်ဒါပေမဲ့တချို့ရဲ့ကားတွေမှာကတော့ဘတ်ဂျိုးတစ်ချောင်းနဲ့မဟုတ်ဘဲနဲ့ဘတ်ဂျိုး3-4ချောင်းနဲ့ပေါ့နော်ဥပမာအနေနဲ့ power steering pump ကိုဘတ်ဂျိုးတစ်ချောင်းနဲ့လေပတ်စီတယ်ဒီကျွန်တော်တို့ dynamo လို့ခေါ်တဲ့ alternator ကိုလည်းဘတ်ဂျိုးချောင်းနဲ့လေပတ်စီတယ် water pump ကိုလည်းဘတ်ဂျိုးချောင်းနဲ့လေပတ်စီတယ်ပေါ့နော်အဲ့လိုပုံစံမျိုးဘတ်ဂျိုးကတစ်ချောင်းနဲ့လေပတ်စီတဲ့ပုံစံတွေကတော့အရင်တော့ကကားတွေမှာကတော့အဲ့လိုပုံစံမျိုးသုံးပါတယ်ဒါပေမဲ့နောက်ပိုင်းဒီကားတွေမှာဆိုလို့ရှိရင်တော့ဘတ်ဂျိုးတစ်ချောင်းနဲ့ပဲကျွန်တော်ဒီအဲ့ဒီအစိတ်ပိုင်းတွေအကုန်လုံးကိုလေပတ်စီတာပဲဖြစ်ပါတယ်ဒီမိတ်ဆွေတို့ကိုဒီနေ့ live လေးမှာအဓိကဘူးသူရဖြစ်မျှဝေပေးခြင်းတာကတော့အဲ့ဒီဘတ်ဂျိုးရဲ့ပြစ်ချက်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသူရဖြစ်မျှဝေပေးခြင်းတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ engine ရဲ့ရှေ့ဘက်ချမ်းမှာပေါ့နော်အဲ့လိုမျိုးဒီဘတ်ဂျိုးနဲ့ engine မှာတက်ဆင်အသုံးပြုထားတဲ့အဲ့ဒီအစိတ်ပိုင်းတွေကိုလေပတ်စီတဲ့အခါမှာအဲ့ဒီဘတ်ဂျိုးသာဒီပေါ့နော်အကြောင်းမျိုးကြောင့်ပြတ်ထွက်သွားခဲ့တယ်ဆိုရင်အဲ့ဒီအစိတ်ပိုင်းတွေကအလုံးလုံးမှာမဟုတ်ဘူးပေါ့နော်အလုံးမလုံးတဲ့အခါမှာစိုးကျိုးတွေအများကြီးပဲကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တစ်ခုချင်းစီခွဲပြီးတော့ရှင်းပြပေးပါမယ်ကျွန်တော်အရင်တော့ကကားဟောင်းတွေမှာအသုံးပြုခဲ့တဲ့ကျွန်တော်ဘတ်ဂျိုးတွေအများကြီးနေပေါ့နော်အသုံးပြုခဲ့တဲ့ပုံစံရဲ့ပြီးရင်ဒီ serpentine လို့ခေါ်တဲ့ဘတ်ဂျိုးတစ်ချောင်းနဲ့ပဲအသုံးပြုတဲ့ပုံစံရဲ့ပေါ့နော်အဲ့တော့ကျွန်တော်တို့အရင်တော့ကကားတွေမှာအသုံးပြုခဲ့တဲ့ဘတ်ဂျိုးတွေအများကြီးနဲ့ပုံစံမှာဥမာဒီနဲ့ပေါ့နော်ဘတ်ဂျိုးကကျွန်တော်ဒီ dynamo အတွက်ကိုဂျိုးတစ်ချောင်းသုံးမယ် water pump အတွက်ကိုဂျိုးတစ်ချောင်းသုံးမယ်ပေါ့နော်ပြီးရင်ကျွန်တော် compressor အတွက်ကိုဂျိုးတစ်ချောင်းသုံးမယ်အစားရှိသည်ဖြစ်ပေါ့နော်ကျွန်တော် power steering pump ကိုလည်းဂျိုးတစ်ချောင်းသုံးမယ်ပေါ့နော်အဲ့လိုပုံစံမျိုးသုံးတဲ့အခါမှာအဲ့ဒီဘတ်ဂျိုးတွေကမကောင်းတဲ့အခါမှာဘတ်ဂျိုးပြက်ခန့်နေပေါ့နော်ဒါမှမဟုတ်ဘတ်ဂျိုးရော့တယ်ဆိုရင်ကျွန်တော်ဆက်နှိုးခြင်းမှာကျူးဆိုတဲ့အတန်ထွက်ပါတယ်ကျွန်တော်ဘတ်ဂျိုးပုတ်တိုက်တန်ပေါ့နော်အဲ့လိုပုံစံမျိုးကျွန်တော်ဘတ်ဂျိုးတန်ကြီးထွက်လာတယ်ဒါဘတ်ဂျိုးရောလို့လည်းဖြစ်နိုင်လို့ဘတ်ဂျိုးပြက်ခန့်နေမှာဆိုရင်လည်းအဲ့လိုအတန်ကြီးထွက်ပါတယ်ဒါဆိုရင်တော့ကျွန်တော်ဘယ်လိုပဲဖြစ်ပေါ့နော်မဖြစ်မနေဒီဘတ်ဂျိုးကိုတေချာစစ်ဆေးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အဲ့ဒီမှာဥမာအနေနဲ့ပေါ့နော်ကျွန်တော် dynamo ကိုသွယ်တန်းချိတ်ဆက်ထားတဲ့ဘတ်ဂျိုးသာပြတ်ထွက်သွားတယ်ဆိုရင်ချာဂျင်ဝင်မှာမဟုတ်တော့ဘူးချာဂျင်ဝင်မှုဆိုရင်ကျွန်တော်တို့တေချာတာကတော့ညဘက်ကားလုံးဝမောင်းလို့ရမှာမဟုတ်ဘူးဒါမီးလုံးဝသုံးလို့ရမှာမဟုတ်ဘူးပေါ့နော်အဲ့တော့ဒီမီးထိုးပြီးမောင်းရင်းနဲ့ဘက်ထရီရဲ့အားကိုပဲယူသုံးနေတာဖြစ်တဲ့အတွက်ကိုမီးကလုံးဝမှိန်သွားမယ်ပေါ့နော်ဒါအပြင်ကျွန်တော်ဒီကားရဲ့ engine ရဲ့ control စနစ်တွေမှာလည်းဘက်ထရီရဲ့အားကိုယူသုံးထားတာဖြစ်တဲ့အတွက်တကယ်လို့ battery down သွားတယ်ဆိုရင် engine လည်းထိုးရက်သွားနိုင်တာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ alternator လို့ခေါ်တဲ့ dynamo ကြိုးပြတ်တဲ့အခါမှာကြုံတွေ့နိုင်တဲ့ပြစ်ချက်တွေပေါ့နော်နောက်ထပ်ကျွန်တော် water pump ရဲ့ဒီဘတ်ဂျိုးသာပြတ်ထွက်သွားမယ်ဆိုလို့ရှိရင်တော့ဒါကတော်တော်ကိုအန္တရာယ်ကြီးပါတယ်ကျွန်တော် water pump ဆိုတာကတော့ engine ရဲ့ cooling system မှာအရင်အရေးပါတယ်ပန့်တစ်ခုဖြစ်တဲ့အတွက်ဒီ engine ထဲမှာလေပတ်စီးဆင်းနေတဲ့ engine coolant တွေကိုလေပတ်ဖို့အတွက် water pump ကအလုပ်လုပ်တာဖြစ်တယ်အဲ့တော့ဘတ်ဂျိုးသာပြတ်ထွက်သွားတယ်ဆိုရင် water pump ကမလဲတော့ဘူးပေါ့နော် water pump မလဲရင် engine coolant တွေကလည်းလဲမှာမဟုတ်ဘူးဒါအပြင်ကျွန်တော် engine ရဲ့ရှေ့မှာရှိတဲ့ဒီတိုင်ကီလို့ခေါ်တဲ့ radiator ကိုလည်းအေးခံပေးနိုင်မှာမဟုတ်ဘူးအဲ့ဒီအခါမှာ engine overheat ဖြစ်မယ် engine overheat ဖြစ်တယ်ဆိုရင်တော့ engine ကကျွန်တော်ဒီပျက်စီးနိုင်ခြေပို့ပြီးတော့များတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော် water pump ကိုသွယ်တန်းချိတ်ဆက်ထားတဲ့ဘတ်ဂျိုးကလည်းပြတ်လို့မရဘူးပေါ့နော်ဒါအပြင်ကျွန်တော်ဒီ aircon compressor ပေါ့နော် aircon compressor ကိုချိတ်ဆက်ထားတဲ့ဘတ်ဂျိုးကလည်းအဲ့ဒီဘတ်ဂျိုးပြတ်ထွက်သွားတယ်ဆိုရင်ကျွန်တော်ဒီ aircon compressor မလဲတဲ့အတွက်ကို aircon ကလည်းအေးမှာမဟုတ်ပါဘူးဒါအပြင်ကျွန်တော်တို့ပေါ့နော်ဒီ power steering pump ကိုချိတ်ဆက်ထားတဲ့ဘ
ဘတ်ဂျိုးသာပြတ်ထွက်သွားမယ်ဆိုရင် power sharing band ကကျွန်တော် hydraulic power sharing band ဖြစ်တဲ့အတွက်ကို power sharing ကလေးသွားမယ်ပေါ့နော်ကျွန်တော် sharing လေးနဲ့မောင်းနေရမယ်ကားကတော့ကျွန်တော်တို့ဒီနည်းနည်းမြင်နဲ့မောင်းနေတယ်ဆိုလို့ရှိရင်တော့သိပ်ပြီးမတိတာပြီးမယ်လေကျွန်တော်နှင်းမောင်းနေဆိုရင် sharing အရန်ကိုရတာဖြစ်ပါတယ်အရန်လေးနေမှာဖြစ်ပါတယ်ဒါကြောင့်မို့ဒီ sharing band ရဲ့ဘတ်ဂျိုးသာပြတ်ထွက်သွားမယ်ဆိုလို့ရှိရင်တော့ sharing လေးမှာဖြစ်ပါတယ်အဲ့ဒီလိုပဲကျွန်တော် vacuum band ပေါ့နော်ဒီများသောအားဖြင့်ကားကြီးတွေနဲ့ကျွန်တော်ဒီ model နည်းနည်းနှိမ့်တဲ့ကားတွေမှာဆိုလို့ရှိရင်တော့ vacuum band ကိုကျွန်တော်ဒီ alternator လို့ခေါ်တဲ့ dynamo မှာတွဲပြီးတက်ဆင်ထားတယ်အဲ့လိုမျိုးပဲကျွန်တော်တို့ဒီဘတ်ဂျိုးပေါ့နော်ဒီ alternator ရဲ့ဘတ်ဂျိုးပြတ်ထွက်သွားတဲ့အခါမှာ vacuum band အလုံးမလုပ်ဘူးဆိုလို့ရှိရင်လည်းဒီ vacuum စနစ်ကိုအသုံးပြုထားတဲ့ line တွေကပြဿနာတက်နိုင်တယ် brake လည်းလေးသွားမယ်ပေါ့နော်တချို့ကျွန်တော်ဒီများသောအားဖြင့်ဒီဇယ်ကားတွေမှာဆိုရင် vacuum band ကကျွန်တော်အဲ့လိုမျိုးဒီ dynamo မှာတွဲပြီးတက်ဆင်ထားတာဖြစ်တဲ့အတွက် vacuum band အလုံးမလုပ်ဘူးဆိုရင် servo ကအလုံးမလုပ်ပေါ့နော် servo လုံးမလုပ်တဲ့အတွက်ကိုကျွန်တော်ဒီ brake ကမာကြီးဖြစ်သွားမယ်ပေါ့နော်ဒီလိုပုံစံမျိုးကြီးကြုံတွေ့ရမှာပဲဖြစ်ပါတယ် brake ကမာသွားပြီးတော့နင်းလို့မကောင်းတော့ပေါ့နော် brake တိတ်မမီတော့တဲ့ပုံစံမျိုးကြီးဖြစ်သွားမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီဘတ်ဂျိုးတွေပေါ့နော်3-4ချောင်းနဲ့တက်ဆင်ပြီးတော့အသုံးပြုထားတဲ့ပုံစံမှာဘတ်ဂျိုးတစ်ချောင်းချင်းစီကအရင်အရေးကြီးတာဖြစ်ပါတယ်အဲ့ဒီဘတ်ဂျိုးတွေကိုလည်းကျွန်တော်ဒီ drive back လို့လည်းခေါ်သလို fan back လို့လည်းခေါ်တယ်ပေါ့နော်အဲ့ဒီဘတ်ဂျိုးတွေကိုလည်းတခြားစစ်ဆေးပေးရမှာဖြစ်ပါတယ်။နောက်ပိုင်းအသုံးပြုလာတဲ့ဘတ်ဂျိုးမျိုးစားဖြစ်တဲ့ serpentine လို့ခေါ်တဲ့ဘတ်ဂျိုးတစ်ချောင်းနဲ့ရစ်ပတ်ပြီးတော့တက်ဆင်ထားတဲ့ပုံစံဆိုလို့ရှိရင်တော့ပို့ပြီးတော့အရေးကြီးပါတယ်။ကျွန်တော်ဘတ်ဂျိုးတစ်ချောင်းချင်းစီကဒီဘတ်ဂျိုးတစ်ချောင်းပြတ်တယ်ဆိုရင်အဲ့ဒီစနစ်ပဲပြဿနာရှိတာပေါ့နော်။ခြားစနစ်တွေကလုံးနိုင်တယ်။ဒါပေမဲ့ serpentine လို့ခေါ်တဲ့ကျွန်တော်ဘတ်ဂျိုးတစ်ချောင်းနဲ့အသုံးပြုတဲ့ပုံစံမှာဆိုရင်တော့ဘတ်ဂျိုးပြတ်ပြီဆိုတာနဲ့စနစ်တွေအကုန်လုံးကအလုံးမလုံးတော့ပေါ့နော်အဲ့ဒီဘတ်ဂျိုးတစ်ချောင်းနဲ့ပဲကျွန်တော်တို့ဒီ water bank ကိုလည်းချိတ်ဆက်ထားတယ် alternator ကိုလည်းချိတ်ဆက်ထားတယ် power steering bank ကိုလည်းချိတ်ဆက်ထားတယ်ဒါအပြင် aircon compressor တွေကိုလည်းချိတ်ဆက်ထားတာဖြစ်ပါတယ်အဲ့လိုပုံစံမျိုးချိတ်ဆက်ထားတာဖြစ်တဲ့အတွက်ကိုဘတ်ဂျိုးပြတ်ထွက်သွားတယ်ဆိုရင်အဲ့ဒီစနစ်တွေအကုန်လုံးကလုံးဝအလုံးမလုံးတော့ဘူးဒါဆိုလို့ရှိရင်ကားကထိုးရက်ဖို့ပဲရှိတော့တယ်ပေါ့နော်ဒီ engine လည်း overheat ဖြစ်သွားနိုင်တယ် charging လည်းလုံးဝမဝင်ဘူးဒါအပြင် power steering ကလည်းလေးသွားမယ်ပေါ့နော် aircon ကလည်းအေးမှာမဟုတ်တော့ဘူးဒါကြောင့်မို့ကျွန်တော်တို့ဒီဘတ်ဂျိုးတစ်ချောင်းနဲ့အသုံးပြုတဲ့ serpentine အမျိုးအစားတွေကပို့ပြီးတော့ queue site ပေးရမှာဖြစ်ပါတယ်ဘယ်လိုပဲဖြစ်ပေါ့နော်ကျွန်တော်ကားရဲ့ engine မှာအသုံးပြုတဲ့ဒီ drive back တွေကအရန်ကိုအရေးကြီးတာဖြစ်တဲ့အတွက်ကိုဘတ်ဂျိုးတွေကိုပုံမှန်စစ်ဆေးပေးရမှာဖြစ်ပါတယ်ကျွန်တော်ဘတ်ဂျိုးတွေကိုပုံမှန်ပေါ့နော်အနည်းဆုံးတော့6လတစ်ခါလောက်ကိုစစ်ဆေးပေးသင့်ပါတယ်စစ်ဆေးပြီးတော့လိုအပ်တယ်ဆိုရင်တော့လဲပေးရမယ်ပေါ့နော်ဘတ်ဂျိုးတွေကကျွန်တော်အတွင်းထဲကအသားတွေကကျွန်တော်ခောက်ကြည့်လိုက်တယ်ဆိုလို့ရှိရင်ပကြားတွေအပ်နေတယ်ပေါ့နော်အဲ့လိုမျိုးလာတွေ့တယ်ဆိုလို့ရှိရင်ဘတ်ဂျိုးတွေကိုအသေးလေးလေးပေးရမှာဖြစ်ပါတယ်ပုံမှန်ကတော့ကျွန်တော်ခောက်ကြည့်လို့ဒီသူ့ရဲ့အသားကကောင်းနေသေးတယ်ဆိုလို့ရှိရင်တော့သုံးလို့ရပါတယ်ဒါပေမဲ့အဲ့လိုမျိုးခောက်ကြည့်လိုက်လို့ပကြားတွေအပ်နေပြီဆိုတော့ဒါသိမကြခင်ဘတ်ဂျိုးကပြတ်ထွက်တော့မှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော်ဘတ်ဂျိုးကိုအသေးလေးလေးပေးရမှာဖြစ်ပါတယ်ဒါအပြင်ဘတ်ဂျိုးရဲ့နှခမ်းသားတွေကဖွာနေပြီလားပေါ့နော်ဒါကိုလည်းကျွန်တော်စစ်ဆေးပြီးတော့လိုအပ်တယ်ဆိုလို့ရှိရင်တော့အသေးလေးလေးပေးရမှာဖြစ်ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့တစ်ချက်လေးသတိထားကမှာတော့ကျွန်တော်ဘတ်ဂျိုးတွေကအသစ်လဲတဲ့အခါမှာကျွန်တော်ဘတ်ဂျိုးကိုတင်းမိလိုက်တယ်ပေါ့နော်သူရဲ့ adjust ပါတယ်ဒီအမျိုးအစားတွေရှိသလိုတချို့ရဲ့ကားတွေမှာကတော့ auto adjust တွေပေါ့နော် auto adjust တွေကတော့ပြဿနာမရှိဘူးဒါပေမဲ့ adjust လိုက်ပေးရတဲ့ကားတွေမှာဆိုလို့ရှိရင်ဘတ်ဂျိုးအသစ်လဲပြီးသွားတဲ့အခါမှာ3-4ရက်လောက်နေလို့ရှိရင်ဘတ်ဂျိုးတန်ပြန်ပြီးတော့ထွက်လာတတ်ပါတယ်အဲ့လိုအနေထားဆိုလို့ရှိရင်တော့ကျွန်တော်ဒီဘတ်ဂျိုးကိုဘတ်ဂျိုးရဲ့ဒီ tension ကိုပေါ့နော်နည်းနည်းလေးပြန်ပြီးတော့တင်းပေးရတယ်ဘတ်ဂျိုးရဲ့တင်းအားကိုနည်းနည်းလေးပြန်ပြီးတော့တင်းပေးရမှာဖြစ်ပါတယ်အဲ့လိုမျိုးတင်းပေးပြီးတော့ကျွန်တော်ဘတ်ဂျိုးအတန်မထွက်အောင်ပေါ့နော်ဒါကိုလည်း queue site ပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တစ်ခါကြရင်ဂျုံတွေးနိုင်တဲ့3-4ရက်လောက်နေရင်ဂျုံတွေးနိုင်တဲ့ပြချက်တစ်ခုပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားရဲ့ engine ရဲ့ရှေ့ဘက်ခြမ်းမှာအသုံးပြုတဲ့ drive back တွေကိုတေချာစစ်ဆေးပြီးတော့လိုအပ်တယ်ဆိုလို့ရှိရင်ဒီလေးလေးပေးရမှာဖြစ်ပါတယ်အဲ့လိုမျိုးဘတ်ဂျိုးတွေရဲ့ပြစ်ချက်ကြောင့်ကျွန်တော်ကားမှာအရေးကြီးတဲ့အစိပ်ပိုင်းတွေပျက်စီးစေနေတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီနေ့လိုက်လေးမှာဥဒ္ဒရာဖြစ်မျှဝေပေးခဲ့တာကတော့ကားရဲ့ engine မှာအသုံးပြုတဲ့ drive back လို့ခေါ်တဲ့ fan back လို့ခေါ်တဲ့ဘတ်ဂျိုးတွေရဲ့ပြစ်ချက်ဖြစ်တဲ့အခါမှာဘယ်လိုပုံစံမျိုးကြုံတွေ့နိုင်လဲဘတ်ဂျိုးတွေကိုစစ်ဆေးတဲ့အချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဥဒ္ဒရာဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ